မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့စင်ဖြူကျွန်းနယ်ဇလင်းမှာအုတ်ကြီးများနှုတ်ထွက်ခဲ့တော့လဲစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လုနေရတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းစင်ဖြူကျွန်းနယ်ဇလင်းမြို့နယ်မှာစစ်ကောင်စီကအုတ်ချုပ်အမှု6ဦးထပ်မံနှုတ်ထွက်ခဲ့တော့လဲစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လက်လုကင်နေရကြောင်းဒေသခံများကပြောပါရယ်AB 19ရက်ကမကွေးတိုင်းစလင်းမြို့နယ်စင်ဖြူကျုံးမြို့ရှိအမတ်တိချင်းရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်ကျော်စင်အမတ်နှင့်ချင်းရွာအုပ်စုအုပ်ချုပ်ရေးမှူးဦးနေလင်းအမတ်3ချင်းရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်ခိုင်နှင့်စုံကုန်းချင်းရွာအုပ်စုအုပ်ချုပ်ရေးမှူးဦးမျိုးမြင့်ဆိုတို့တရက်ထဲနှုတ်ထွက်ခဲ့ပါသည်အလားတူ AB 22ရက်မှလည်းစလင်းမြို့နယ်တမြင်ကင်းချင်းရွာနှင့်ပန်းတော်ချင်းရွာအုပ်ချုပ်ရေးမှူးများလည်းတာဝန်မှနှုတ်ထွက်ကြောင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးကစတင်ထားတယ်လို့ဒေသခံများကပြောပါသည်ထို့သောအဆိုပါနှုတ်ထွက်မှုများကိုစစ်ကောင်စီကလက်ခံခြင်းမရှိ၍အဆိုပါအုပ်ကြီးများဆက်လက်တာဝန်ယူနေရတယ်လို့ဒေသခံများကပြောပါရယ်စစ်ကောင်စီကသူတို့ကိုနှုတ်ထွက်ခွင့်မပေးဘူးမပေးတော့ကြသူတို့ပြန်ပြီးတော့ဆက်လုပ်နေရတယ်ငကိုကလေးကလည်းဟန်ပြအနေနဲ့တင်တဲ့သဘောပါပါတယ်ကြောက်လို့မို့ပေါ့ဒီဘက်ကကိုကလေးတွေကလည်းချင်းချောက်ထားတာတတိပေးထားတာတွေရှိကောင်းရှိမှာပေါ့အဲ့ဒါကြောင့်မဟုတ်စင်ဖြူကျွန်းဒေသခံတအုပ်ကပြောပါရယ်ဧပြီလအတွင်းစလင်းမြို့နယ်ရှိရက်ကြီးအုပ်ကြီးများအပြိုင်ဆိုင်နှုတ်ထွက်စာတင်ညာပြီးတချို့အုပ်ကြီးများဆိုလျင်နှုတ်ထွက်ပြီးကြောင်းကိုရွာသူရွာသားများသိရှိစေရန်ဈေးရွာတွင်လော့စပီကာနှင့်မှအတိပေးအော်ဟစ်ခဲ့ကြကြောင်းသိရှိရပါသည်အေဘီတွင်ကစလင်းနယ်စင်ဖြူကျုံးမြို့နယ်များရှိကျေးရွာများမှာစစ်သားစုဆောင်ပေးနေတဲ့ကျေးရွာအုပ်ချုပ်ရေးမှူးများဇက်တိုက်အသက်ခံခဲ့ရပါတယ်။ထို့အပြင်စင်ဖြူကျုံးမြို့နယ်မနီမဝေးရှိလင်းစင်ရဲစခန်း၊တညောင်ရဲစခန်းနှင့်စိတ်ဖြူမြို့နယ်ရှိအမှတ်27ကာကွယ်ပစ္စည်းစက်ရုံများကို PDF များကဝင်ရောက်တိုက်ခိုက်မှုများရှိခဲ့ကြောင်းထို့ကြောင့်အုပ်ကြီးများလည်းစိုးရိမ်လာ၍နှုတ်ထွက်စွာတင်ကျင်းများဖြစ်နိုင်ကြောင်းဒေသခံများရဲ့ပြောကြားချက်အရသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့နိုင်ငံအကျိုးပြည်သူအကျိုးကိုဦးထိပ်ထားဆောင်ရွက်ဟုစံခံရေးပါတီဒုဥက္ကဋ္ဌပြောကြားတဲ့တရင်ကိုတင်ဆက်ပေးပါမယ်။စစ်သားများဦးဆောင်ဖွဲ့စည်းထားတဲ့ပြည်ထောင်စုစံခံရေးနဲ့ဖွံ့ဖြိုးရေးပါတီ USDP အနေနဲ့နိုင်ငံအကျိုးပြည်သူအကျိုးတို့ကိုဦးထိပ်ထားဆောင်ရွက်နေကြောင်းရင်းပါတီဒုတိယဥက္ကဋ္ဌဦးလာထွန်းကပြောပါရယ်။နေပြည်တော်ကျန်းခိုင်ရေးပါတီမှတိုင်းကော်မတီဝင်များလေးခရိုင်ရှစ်မြို့နယ်မှခရိုင်ဥက္ကဋ္ဌများမြို့နယ်ဥက္ကဋ္ဌများနဲ့ရမန်နေ AB 30ရက်ကတွေ့ဆုံခဲ့ခြင်း၎င်းကအထက်ပါအတိုင်းပြောကြားခဲ့ခြင်းဖြစ်ပါသည်မိမိတို့နိုင်ငံဟာစခင်တပ်ပါတီစနစ်မှမိမိတို့ပါတီအပါအဝင်နိုင်ငံရေးပါတီများစုံလင်စွာပါရှိတဲ့ပါတီစုံစနစ်ကိုကူးပြောင်းခဲ့ကြောင်းမိမိတို့ပါတီဟာနိုင်ငံအကျိုးပြည်သူအကျိုးကိုဦးထိပ်ထားဆောင်ရွက်လျက်ရှိတယ်လို့ဘိုးချုပ်ဟောင်းတဦးဖြစ်တဲ့၎င်းကပြောပါရယ်ထို့ထဲမှာဘိုးချုပ်ဟောင်းကတပ်ပါတီစနစ်ဆိုသည့်စကရရနှင့်ပတ်သက်၍မြေတီပါတီဟုနာမည်တက်မပြောတော့လဲလူလူထောက်ခံမှုအားကောင်းတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NND ပါတီကိုပြောဆိုခြင်းဖြစ်နိုင်တယ်လို့ယူဆရပါတယ်စံခံရေးပါတီဟာနိုင်ငံရေးပါတီဖြစ်သည့်အလျောက်ထောက်ခံကြမဲ့ပြည်သူများလိုအပ်သည့်အတွက်ပြည်သူများနဲ့ဆင်ဆက်မပြတ်ထိတွေ့ဆက်ဆံနေရလိုအပ်ကြောင်း2020ပြည့်နှစ်ရွေးကောက်ပွဲမှာမန္တလေးတိုင်းကြောင်ပရောင်မြို့နယ်ပြည်သူ့လွတ်တော်မဲဆန္ဒနယ်မှာဝင်ရောက်ရှင်ပြိုင်ခဲ့ပြီး NND ပါတီကိုယ်စားလှယ်ကိုအဆက်တကွဲရှုံးနိမ့်ခဲ့သူ၎င်းကဆိုပါတယ်ပါတီလုပ်ငန်းများဆောင်ရွက်နေစဉ်ပြည်သူများနဲ့ထိတွေ့ဆက်ဆံစဉ်တို့မှာမိမိကိုမိမိဗဟုပြုတဲ့အတ္တကိုရှော့ချရန်လိုအပ်ကြောင်းဦးသိန်းစိန်အစိုးရလက်ထက်တမရယုံဝင်ကြီးဟောင်းကဆက်ပြောပါတယ်ကျန်းခံရေးပါတီဟာ2010ပြည့်နှစ်စစ်တပ်ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာတန်တရာများစွာဖြင့်အနိုင်ရလက်ရယူခဲ့ပါတယ်ထို့နောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NND ပါတီကဝင်ရောက်ရှင်ပြိုင်ခဲ့သော2012ခုနှစ်ဂျားပြတ်ရွေးကောက်ပွဲအပါအဝင်2015နဲ့2020အထွေထွေရွေးကောက်ပွဲတို့မှာအဆက်တကွဲရှုံးနိမ့်ခဲ့ရပါတယ်ထို့နောက်2020ပြည့်နှစ်ရွေးကောက်ပွဲမှာ NND ပါတီကမဲလိမ်မဲခိုသည်ဟုဆိုကထိုစဉ်ကကျန်းခံရေးပါတီဥက္ကဋ္ဌဦးတန်းထင်းနဲ့ပါတီထိပ်ပိုင်းခေါင်းဆောင်များကစစ်တပ်ကိုတားရောက်တိုင်ကြားခဲ့ပြီးနောက်စစ်တပ်ကမဲလိမ်မှုများဆိုသည့်စည်းရုံးများထုတ်ပြန်ခဲ့ပါတယ်ထို့နောက်2021ခုနှစ်ဖေဖော်ဝါရီ1ရက်လွတ်တော်များစတင်မဲ့နေ့မှာအချိန်ကိုက်အာဏာသိမ်းခဲ့ပါတယ်လက်တလော့စ်အာဏာသိမ်းစစ်တပ်ကရွေးကောက်ပွဲလုပ်ရန်အပြင်းထန်လှုံ့ဆော်နေပြီးစစ်ကောင်စီရဲ့အရေးကြီးလုပ်ငန်းစဉ်9ရက်ချမှတ်ကလှုံ့ဆော်နေသည့်အထက်ရွေးကောက်ပွဲကျင်းပရေးနှင့်ပတ်သက်၍အချက်နှစ်ချက်ထည့်သွင်းထားပါတယ်ထို9ချက်တွင်မှာစစ်ကောင်စီကရွေးကောက်ပွဲလုပ်ပြီးအနိုင်ရသူကိုအာဏာလွှဲမိဟုဆိုထားကြောင်းလည်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မော်ဘီမြို့နယ်မြောင်းတကာစံပြရွာမှာစစ်မှုထမ်းရန်ကင်းလွတ်ခွင့်ပေးမည်ဟုဆိုကလူငယ်တအုပ်ကိုငွေကျပ်တထောင်နှုန်းကျင်းရွာအုပ်ချုပ်ရေးအဖွဲ့ကကောက်ခံတဲ့တင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းမော်ဘီမြို့နယ်မြောင်းတကာစံပြရွာမှာစစ်မှုထမ်းရန်ကင်းလွတ်ခွင့်ပေးမည်ဟုဆိုကလူငယ်တအုပ်ကိုငွေကျပ်တထောင်နှုန်းကျင်းရွာအုပ်ချုပ်ရေးအဖွဲ့ကကောက်ခံနေကြောင်းဒေသနေပြည်သူများကပြောဆိုပါရယ်။အေမီလာ29ရက်မှာစတင်ကမော်ဝီမြို့နယ်မြောင်းတကာစံပြရွာမှာယာအိမ်မှုနဲ့ဆေးအိမ်မှုများကစစ်မှုထမ်းရန်ကင်းလွတ်ခွင့်ပေးမည်ဟုဆိုကတအိမ်ကိုငွေကျပ်တထောင်နှုန်းအထင်အထမလိုက်လံကောက်ခံနေကြောင်းသိရှိရပါသည်
အဆိုပါမြောင်းတကာရွာဟာအင်ဂျီထောင်ကျော်ရှိတဲ့ဆံပြကျေးရွာဖြစ်ပြီးစစ်မှုထမ်းရဲ့လူငယ်များရှိတဲ့နေအများကိုအထူးကထားကောက်ခံနေပြီးစံနေအများကိုစစ်မှုထမ်းရွေးချယ်ခံရတဲ့နေအများကိုထောက်ပံ့ရန်ဟုဆိုကာပြောဆိုကောက်ခံနေခြင်းဖြစ်ကြောင်းသိရှိရပါတယ်။အောက်ကျွေးမှုဖေကစစ်မှုထမ်းမဲ့သူကိုရှာထားတယ်လို့ပြောတယ်။သူတို့ပဲပေါင်းစားလာတာတော့မသိဘူး။စစ်မှုထမ်းရမယ့်အရွယ်ရှိပြီးပတ်စံမထည
ဒီနေ့ကမြန်မာနိုင်ငံကောင်းနေတာတယောက်ကိုတသောင်း၂ယောက်ရှိရင်၂တောင်းထရရတယ်တယောက်ကိုတသောင်း၃၀၀ကောင်းနေတာဟုဒေသနေပြည်သူတဦးကပြောဆိုပါတယ်ထို့ချိန်မှာမော်ဘီမြို့နယ်အတွင်းစစ်မှုထမ်းဥပဒေဖြင့်လူသစ်စုဆောင်နေတဲ့အုပ်ချုပ်ရေးမှူးနယ်ဂျာယီမှူးများ၏အမည်စင်းများကိုမော်ဘီပီဒီအကမေလာတရနေ့မှာထုတ်ပြန်လိုက်ပြီးပြင်းထန်စွာအပြစ်ပေးမည်ဖြစ်ကြောင်းကြေညာချက်မှာဖော်ပြထားပါတယ် မော်ဘီမြို့နယ်အတွင်းအကျန်းဖက်စစ်တပ်အတွင်းစစ်သားတေစုဆောင်ပေးနေတဲ့မြို့နယ်အုပ်ချုပ်ရေးမှူးရှာရေးမှူးစိမ်မှူးနဲ့အပေါင်းပါများကိုဒဋ္ဌိပေးမှုမဟုတ်ဘဲလက်တွေ့တိုက်ခိုက်မှုများပြုလုပ်မည်ဖြစ်ကြောင်းသိရှိရပါတယ်။အဆိုပါအမည်စင်းမှာပါဝင်တဲ့အကျန်းဖက်စစ်ကောင်စီလက်ပါစင်များနဲ့ပြည်သူများနီးကပ်စွာနေထိုင်ခြင်းများမပြုလုပ်ရန်နဲ့ပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ပါက
ကျောင်းစီနဲ့ကေအန်ယူနှစ်ဖက်စလုံးကိုကစားခဲ့ကအကျိုးမြတ်ထုတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြောက်ရီမျိုးရှိကြားဖြန့်လောင်းကစားနဲ့တရားမဝင်လုပ်ငန်းများမှာတနင်္လာရနေ့အမေရိကန်ဒေါ်လာ3ထရီလီယံအကျိုးမြတ်ဖြင့်တက်လာခဲ့ပါတယ်။ကရင်ပြည်နယ်မြောက်ရီမျိုးတင်တိုက်ပွဲမှာအမေရိကန်အနိုင်ရအကျိုးမြတ်ဖြစ်ထွန်းခဲ့သူမှာစစ်တပ်လက်အောက်ကနေကြားဆောင်တဲ့ဘီဂျီအကောင်ဆောင်
ဒီစောချစ်သူစစ်တပ်နဲ့ကေအန်ယူနှစ်ဖက်စလုံးကိုလကောက်ရဲ့အကျိုးမြတ်အတွက်ဦးတည်ကစားခဲ့ကြောင်းအမေရိကန်အခြေစိုက်ယူအက်စ်အိုင်ဘီမှဒေါက်တာဂျေဆန်တာဝါကပြောကြားခဲ့ပါတယ်။အခုဆိုရင်တည်တာထင်ရှားလာတာကဘီဂျီအကနှစ်ဖက်စလုံးကိုကစားသွားပြီးတော့နောက်ဆုံးမှစစ်တပ်ကိုနှစ်ရာခုနှစ်ဆန်းငါးတပ်မှအလန့်တင်နိုင်အောင်နဲ့ဆေးအာနာရှင်ကိုကူညီခဲ့တာဖြစ်တဲ့တကယ်လည်းအနိုင်ရ
ဒေါ်လာအကျိုးမြတ်များမြင့်တက်လာနိုင်ကြောင်းယူဆဆိုင်ပြီးကဆိုပါတယ်မြန်မာရေးလည်လာသူ Kim Tolikamu, Leshima, Miauri, PGL, Tema, Shinibi, Yama Sitani, Miauri, go, Longa, Tainto, Tana, Jemishi, Dita, Amandake, Letri, Bari, Pini, the Leso, Digo, Adita, Matishiata, Sorchi, Duka, Napesalong, Ukazajema, Ajumia, Toto, Jem, Tina, the Ghetto, PGL, Dremale, Sitta, Taukan, Duneki, and Utanto, Puban, Lodu, Guevia, Nimumia, Shinaja, Sorchi, Dumi, Dipa, Go, Lamele, Sodimale, Maguevia, Dita, Don't Tep, Yosu, Gerelu, Tishiabare.